ဘဘဲလမ်းပေါ့နော်ဘဘဲလမ်းမှာအခုဒီကိုရက်ကွက်မှာစမဲ့နဝေးလမ်းကြားတွေက32လမ်းနဲ့32လမ်းနဝေးလမ်းကြားရယ်31နဲ့ဘိုလ်စွန်ဘက်နဝေးလမ်းကြားရယ်ကျွန်တော်နိုင်ငံမှာလူခွင့်နဲ့ပတ်သက်လာရင်ဒါဆရာတို့ပါတီပေါ့ NLD မျိုးသားဒီမိုဖွဲ့စည်းပါတီရဲ့မူဝါဒထဲမှာလည်းဒီကိုနိုင်ငံကဒီမိုစီရင်းနဲ့ဒါလူခွင့်ရေးရအောင်ဒါရည်မှန်းချက်ထားတာဖြစ်တဲ့တော်မျိုးဆရာတို့ကဒီလမ်းကြားကိုဆရာတို့ကလူခွင့်ရေးနဝေးလမ်းကြားဆိုပြီးတော့ပုံဖော်ဖို့စီစဉ်ထားပါတယ်ဒါလည်းမြို့နယ်နေပြည်သူလူထုကိုဆရာတို့ချပြထားပြီးပါပြီ။ပြီးလို့ရွှေ့ချင်းဆရာတို့ကဒီနောက်ဝေးလန်းကြားမှာရှိတဲ့ဒီ31နဲ့32နောက်ဝေးလန်းကြားရဲ့နောက်ဖက်အကျောမှာကမြို့သားစာကြီးတိုက်ရန်ကုန်ကအစ်စ်ပေါ်ထွန်းလာမှာဖြစ်ပါတယ်။ဒါလည်းနိုင်ငံတော်ရဲ့ဘတ်ဂျက်မြောင်များစွာနဲ့ဆရာတို့တေးချာချာဟိုကဘာအစ်စ်မီဆောင်ရွက်ထားဖြစ်တဲ့တော့မလို့ဒီယာကြီးက2020မှာပေါ်ပေါက်လာမယ်။ဆရာတို့ကလည်းဒီ2019ထဲမှာဆရာတို့ဒီနောက်ဝေးလန်းကြားကားဒီကိုကျွန်တော်ဆရာတို့ကပေါ်ပေါက်အောင်ကြိုးစားမယ်။ပြီးဒီနှစ်ခုချိတ်ဆက်မယ်။ဆက်တဲ့ခါကြောက်ရှင်နိုင်ငံတကာကလာတဲ့ဧည့်သည်တွေအစစုတွေဘေးရပါညာလာရင်းနဲ့ဆရာတို့ဒီဝင်ကြည့်လို့ရမယ်။နောက်ဖေးလမ်းကြားဖွင့်ပြမှုဆိုတာကျွန်တော်တို့ရက်ကွက်နေပြည်သူလူထုရဲ့လူနေမှုအစဉ်တန်းမြင့်တင်ခြင်းပဲဖြစ်ပါတယ်။ဘာလို့လဲဆိုရင်ကျွန်တော်တို့မိုးရသည်ရှိရှိဘယ်ချိန်ဖြစ်ဖြစ်ကျွန်တော်တို့ကုဆက်တတ်တဲ့ယောဂါတွေသဘောပြောရင်ကြွက်တွေနောက်ရေတွေမိုးကြီးရင်လည်းမိုးရောက်ဝင်ပါတယ်ဝင်တော့ပြည်သူလူထုပဲကျမကြီးချိုးတက်ပါတယ်အဲ့တော့အဲ့အမိုက်မဖြစ်ဖို့အရေးကိုအခုကျွန်တော်တို့စပြီးလှုပ်ရှားနေပါပြီကျတို့ဆောင်ရွက်တဲ့ဒီနဝေးလန်းကြားတွေကဟိုတက်တက်ဟိုပေါ်ပင်ပေါ့နော်ပေါ်ပင်လေးလှုပ်တဲ့ကိစ္စမဟုတ်ပါဘူးဘာကြောင့်လဲဆိုတဲ့ခါကျတော့ဟိုဆရာတို့တာဝန်ယူတဲ့ဒီ၅နှစ်တာကာလလေးမှာဒီတကယ့်ကိုဆိုးရွားနေတဲ့နဝေးမှာအမိုက်ပုံအနေနဲ့ဖြစ်နေတဲ့ဟာတွေကိုဟာဒါ public space တွေဖြစ်ပြန်ရအောင်ရန်ကုန်မြို့ကမြေဆီးအမတန်ကြီးပါတယ်အဲ့တော့ public space ပြန်ရအောင်မြို့နယ်နေပြည်သူလူထုတွေအနားယူစရာကောင်းတဲ့နေရာဖြစ်အောင်နောက်တစ်ခါကလေးငယ်တွေဆော့လို့ရတဲ့နေရာဖြစ်အောင်အဲ့ဒီလိုမျိုးတံမိုးကြီးတဲ့ဒါမြေတွေပေါ့နော် public space တွေဒါပြန်ဖော်ထုတ်တဲ့ဟာတစ်မျိုးလည်းဖြစ်ပါတယ်နိုင်ငံတကာမှာနဝေးလန်းကြားတွေဆိုတာညစ်ပတ်နေတဲ့နေရာမဟုတ်ပါဘူးလူတွေနားခိုးလို့ရတဲ့နေရာအဲ့ဒါ public space အနေနဲ့အသုံးပြုတဲ့နေရာတွေဖြစ်ပါတယ်ဆိုတော့ဒီလိုမျိုးတွေကိုကိုယ်နိုင်ငံသူနိုင်ငံသားတွေတို့လည်းဒီလိုမျိုးအမြင်တွေရှိစေခြင်းနဲ့ကျွန်တော်ကကျွန်တော်မျိုးနယ်ကိုကျွန်တော်စမတ်တောင်းရှစ်ဖြစ်တဲ့2020အတွင်းမှာဆောင်ရွက်ဖို့ရည်မှန်းထားတာရှိပါတယ်